မြန်မာကဗျာဆိုတာစာရွက်ပေါ်ကစကလုံးတွေတက်တက်ပဲမဟုတ်ပါဘူး။သူ့မှာကိုပိုင်သေးသွားကိုပိုင်ဂီတတန်စင်တွေရှိနေပါတယ်။အဲ့တော့ဒီနေ့မှာတော့အဲ့ဒီလှူဝက်သေးသွားရဲ့စောချက်ကိုဆရာမင်းသူဝံရဲ့ကန်တဝင်စာအုပ်ဖြစ်တဲ့ကဗျာရေးချင်စာဆက်တင်ထဲကနေအတူတူရှာဖွေကြည့်ကြရအောင်။ကဲအဲ့ဒီလှူဝက်သေးသွားကတကယ်တော့ဘာလဲ။အဲ့ဒါကစကလုံးတွေကိုအတန်လှလှလေးတွေနဲ့စီထားတဲ့အမှုပညာတစ်ခုပါပဲ။စာရွက်ပေါ်မှာဖတ်ယုံတတ်မဟုတ်ပဲနားနဲ့ကြားလိုက်တဲ့အခါတာယာနားပြော့ပဲဖြစ်နေတဲ့ဂီတတစ်ခုလိုပါပဲဒီဂီတကိုဘလို့ဖန်တီးကြရဲဆိုတာကိုပဲကျွန်တော်တို့အတူတူဆက်ပြီးလေ့လာကြည့်ကြမှာပါဟုတ်ပြီဒီတေးဝါကိုနားလည်ဖို့ဆိုရင်အထူးကအကြုံဆုံးနဲ့အထမဆုံးတော့ချက်ကိုသိဖို့လိုပါတယ်အဲ့ဒါကတော့အရန်အစွမ်းထက်တဲ့အယူဆတစ်ခုပါပဲအရာအလုံးက KN ဆိုတဲ့အခြေခံအုံမြစ်ခနဲ့စတာပါ KN ဆိုတာဘာလဲဆိုတော့ဝဏ္ဏတစ်ခုတောင်းမမို့စကလုံးတစ်လုံးရဲ့အဓိကတရားအတန်ကိုပြောတာပါရှင်းအောင်ပြောရရင်မိုးဆိုတဲ့စကားလုံးမှာအိုးဆိုတဲ့အတန်လုံးမျိုးပေါ့အဲ့ဒီအိုးဆိုတဲ့အတန်ကကဲရမှာပဲဒါဟာကဗျာတပုတ်ရဲ့ဂီတအခြေခံဆုံးတန်စင်တစ်ချက်လို့ပြောလို့ရပါတယ်အန်ဩစရာကောင်းတာကတော့ဆရာမင်းသူဝန်ကဒီအတန်ထွက်ကိုတင်ချာညီးများချင်းတစ်ခုလိုရိုးရိုးရှင်းရှင်းလေးမြင်အောင်ပြထားတာပါပဲဥပမာခဆိုတဲ့ပြန်နဲ့အဲဆိုတဲ့တဲ့ပေါင်းလိုက်တဲ့အခါခဲဆိုတဲ့အတန်ထွက်တစ်ခုဖြစ်လာတဲ့ဆိုတာမျိုးပေါ့ဒီလိုနည်းနဲ့ဂီတတန်စင်းတွေဘလို့ဖြစ်ပေါ်လာတယ်လဲဆိုတာကိုမျက်စိတွေမြင်တောင်ရှင်းပြထားတာတကယ်ကိုထူးခြားပါတယ်ဒီခရန်းဆိုတဲ့သဘောတရားကိုပို့ပြီးမြင်နာသွားအောင်စောင်းထဲမှာခုနှစ်ရွယ်ကိုရင်လေးနှစ်ပါးရဲ့ချစ်စရာဇလံလေးတစ်ပုဒ်ကိုထည့်သွင်းဖို့ပြထားပါတယ်တပားကမီဒူးလို့ခဲရတယ်လို့ပြောတဲ့အခါနောက်တပားကသူကတော့မတူပဲ slit ရတယ်လို့ပြန်ပြောရင်အငင်းပွားကြတာပါသူတို့ညင်းနေကြတာကစကလုံးရဲ့အဓိပ္ပာယ်ကိုမဟုတ်ဘူးနော်ခဲမှာပါတဲ့ a ဆိုတဲ့ current နဲ့ slit မှာပါတဲ့ it ဆိုတဲ့ current အဲ့ဒီတရားတန်တွေကိုအပြိုင်ဆိုင်ပြောနေကြတာပါဒါကိုကြည့်ရင်မြန်မာတွေကြားမှာအတန်နဲ့ကစားတဲ့အလေးထားကဘလောက်တောင်နဲ့ဆိုင်အမြင့်တွယ်နေတယ်လဲဆိုတာတွေ့နိုင်ပါတယ်ကဲအခု grand ဆိုတဲ့အခြေခံတန်စင်းကိုနားလည်သွားပြီဆိုပါစို့ဒါဆိုကဗျာတပုတ်ဖြစ်လာအောင်ဘယ်လိုတည်ဆောက်မလဲအဲ့ဒီအတွက်ကဗျာစရာတိုင်းမရှိမဖြစ်လိုအပ်တဲ့လက်နက်ကိရိယာ၃ခုရှိပါတယ်အဲ့ဒါတွေကတော့ကဗျာလက်မှုပညာရဲ့မန်တိုင်ကြီး၃ရက်လို့ဖြောလို့ရပါတယ်ပထမတစ်ခုကထက်ဒါကကာရန်ထက်တာတရားတန်းတူတာတွေကိုစူးစီးတာပေါ့ဒုတိယတစ်ခုကဟတ်ဒါကအတိတ်ဖယ်ဟတ်မိအောင်အကြောင်းအရာတွေဆက်ဆက်မိအောင်လုပ်တာပါနောက်ဆုံးတစ်ခုကတော့ဖြက်ဆိုလိုတာကမလိုအပ်တဲ့စကလုံးတွေကိုဖြတ်တောက်ပြီးလူရင်းကိုချီချီမိမိဖြစ်အောင်ရေးတာပေါ့ဒီမှာဆိုရင်ထတ်ဆိုတဲ့ကာရန်ထက်ချင်းကိုတိတ်ကောင်းတဲ့ဥပမာနဲ့ရှင်းပြချတာတွေ့ရမှာပါပေးစရာလဲငွေမရှိနဲ့ပြေးစရာလေးမြေမရှိဆိုတဲ့စာချောင်းနှစ်ချောင်းမှာပေးနဲ့ပြေးဆိုတဲ့စကားလုံးနှလုံးကိုကြည့်လိုက်ပါနှစ်ခုလုံးမှာအေးဆိုတဲ့ကာရန်တရတန်ကိုတမင်တကာတူအောင်တုံးထားတာပါအဲ့ဒီလိုလှုပ်လိုက်တော့ဖတ်လိုက်တဲ့အခါမှာဂီတတန်စင်တစ်ခုလိုပဲနားထဲမှာစီမျောသွားပြီးအရန်ကိုနားထောင်လို့ကောင်းသွားစေပါတယ်ဒါကြောင့်အဓိကအချက်ကဘာလဲဆိုတော့ဒီထက်ဟက်ဖြတ်ဆိုတဲ့နီးစနစ်၃ခုဟာတီးခြားစီမဟုတ်ပဲအတူတကွပေါင်းဆက်ပြီးအလုပ်လုပ်ရတာပါအဲ့ဒီလေ၃ခုစလုံးညီမာသားလျင်ကြပြတဲ့ဘိုးဟာအတန်ကြားလို့ကောင်းယုံဖြစ်လာမကောပဲအဓိပ္ပာယ်လေးပြေဆုံးပြီးလှပတဲ့လက်ရတကူဖြစ်လာမှာပါဟုတ်ပြီအခုဆိုရင်လိုအပ်တဲ့ကိရိယာတွေအကြောင်းသိသွားပြီဆိုတော့ဒါတွေကိုလက်တွေ့မှာဘလို့သုံးလဲဆိုတာကြည့်ရအောင်ရိုးရလေးချိုးကြပြတဲ့ဘိုးကိုဥပမာအနေနဲ့ဘလို့တိဆောက်ထားတယ်လဲဆိုတာကိုအစင်စင်လေ့လာကြည့်ကြပါမယ်ကဲဒီမှာစိုးရင်တဲ့ဆိုတဲ့ကြပြကြီးတစ်ပုဒ်ပါပထမဆုံးစာကြောင်းကချောင်းရည်လျံတယ်ဒါဟာကြပြရဲ့အဖွင့်မြင်ကွင်းကိုစပြီးပုံဖော်လိုက်တာပါပဲချောင်းထဲမှာရေကလေးပြည့်လျံနေတဲ့ပုံရိပ်ကိုမျက်စိထဲမြင်လာစေပါတယ်အခုဒုတိယစာကြောင်းကိုထပ်ထည့်လိုက်ပါပြီကန်ရီတို့တဲ့ဒီမှာတတိထားကြည့်လိုက်ရင်ပထမကြောင်းအဆုံးကလျံနဲ့ဒုတိယကြောင်းအစာကကန်တို့ဟာအန်ဆိုတဲ့ current နဲ့တိုက်ရိုက်ထိစပ်ပြီးချိတ်ဆက်သွားတာကိုတွေ့ရပါမယ်ဒါကိုထီက current လို့ခေါ်ပါတယ်ဒီလိုချိတ်လိုက်ကနဲ့ကြပြရဲ့ဂီတတန်စင်ကစပြီးခိုင်မာပေါ်ပါပြီဆက်လိုက်ရအောင်တတိယစာကြောင်းကတော့ကျိုးမလာပါနဲ့ရွှေအရင်ရေလေအခုဒီစာကြောင်းမှာတော့ကြပြရဲ့ခံစားမှုပိုင်းပြောချင်တဲ့အဓိပ္ပာယ်ရဲ့နှလုံးသားကိုစပြီးထည့်ထွန်းလိုက်တာပါပဲနောက်ဆုံးစတုထစာကြောင်းနဲ့ကြပြကိုအဆုံးတက်လိုက်ပါပြီရင်းနဲ့မှာဆိုဒီနောက်ဆုံးစာကြောင်းကကြပြတပုတ်လုံးရဲ့အဓိပ္ပာယ်ကိုပြီးဆုံးစေတယ်လို့ကာရင်ဒီကိုတွေလှလှပပချိတ်ဆက်ပေးသွားပါတယ်တတိယကြောင်းကရွှေနေစတုထကြောင်းကရေတို့တလုံးကျော်ကာရင်ယူထားတာတွေ့ရမယ်ပြီးတော့ဒုတိယကြောင်းအဆုံးကဒိုးနဲ့စတုထကြောင်းအဆုံးကဆိုးတို့ကအဆုံးသက်ကာရင်အဓိပ္ပာယ်တင်ထက်ပြီးကြပြတပုတ်လုံးကိုလုံခြုံအောင်ပိတ်ပေးလိုက်တာပါပဲဒီတော့လေချိုးတပုတ်ရဲ့ခိုရှိပုံကိုပြန်ချုပ်ကြည့်အောင်စုစုပေါင်းစာကြောင်း၄ကြောင်းရှိမယ်ထရမာနဲ့ဒုတိယကြောင်းကိုထိခါကာရန်နဲ့ချိန်မယ်တရရနဲ့စတုထအကြောင်းကိုတလုံးကျော်ကာရန်နဲ့ချိန်မယ်
ပြီးတော့ဒုတိယနဲ့စစ်တုထားကြောင့်ရဲ့အဆုံးကစကားလုံးတွေကအဆုံးသက်ကာရန်အဖြစ်ပြန်ချိန်မယ်ဒီလိုခွဲခြမ်းဆေးဖြာကြည့်လိုက်တဲ့အခါမှာကြပြတပုတ်ဆိုတာစကားလုံးတွေကိုဒီအတိုင်းစီးထားတာမဟုတ်ပဲအတန်နဲ့အတိတ်ဘယ်ကိုတိတိကျကျချင်းကြီးတိစောက်ထားတဲ့ဘေးတူကလက်ရတစ်ခုနဲ့တူနေတယ်ဆိုတာကိုရှင်းရှင်းလင်းလင်းမြင်လာပါပါတယ် ဒီမှာတကယ်ကိုအားကြီးစရာကောင်းတဲ့အချက်တစ်ခုရှိပါတယ်။အဲ့ဒါကတော့ဒီလိုကပြားဆက်တဲ့အတ္တပညာဟာအတက်ကြီးတဲ့ဆရာကြီးဒီမှာတက်တာမဟုတ်ပဲသမိုင်းတစ်လျှောက်မှာလူငယ်လေးတွေကဥဆောင်ပြီးထွန်းထောက်ခဲ့ကြတာပါပဲ ဟုတ်ပါတယ်ဒီစာအုပ်ထဲမှာကိုပဲပါရမီရှင်လေးတွေအကြောင်းဥပမာတွေအများကြီးတွေ့ရပါတယ်ခုနကပြောခဲ့တဲ့ကိုရင်လေးတွေလိုခုနှစ်နှစ်သားအရွယ်မှာကာယနီဆက်နေတဲ့မောင်ဥက္ကာနဲ့မောင်ညိုတို့10နှစ်သားအရွယ်မှာမင်းသမီးတွေအတွက်ကပြားတွေဆက်ပေးခဲ့တဲ့မောင်မောက်တို့15နှစ်သားအရွယ်မှာအပိုင်ပေါင်6000ကျော်ပါတဲ့ရက်တူကြီးကိုဆက်ဆိုခဲ့တဲ့မောင်ကျော်တို့လိုပေါ့သူတို့အားလုံးဟာနောက်ကချီမှာမြန်မာစာပေလောကရဲ့ကန်နဗင်ဆရာကြီးတွေဖြစ်လာခဲ့ကြတာပါ ဒါကြောင့်မို့လို့ဆရာမင်းသူဝန်ကသူ့စာအုပ်ကိုသင်ခန်းစာတစ်ခုအနေနဲ့အဆုံးမတက်ပါဘူးဒါကဖိတ်ခေါ်မှုတစ်ခုပါအနာဂတ်ချစ်ကြော်ရီမဟာရီထစ်လာအောင်စူးစမ်းကြဖို့ဒီလျှို့ဝှက်ချက်တွေကိုလက်ဆင့်ကမ်းပြီးဒီအစဉ်အလာကောင်းကိုဆက်လက်ရှင်သန်စေဖို့အတွက်စိန်ခေါ်မှုတစ်ခုအနေနဲ့အဆုံးသတ်ထားတာပဲဖြစ်ပါတယ်